MDA မှာကျေးဇူးလိုက်ပါတယ်။MDA ရရှိလာတဲ့ဒုက္ခသည်များကိုကူညီပေးတဲ့အဖွဲ့အစည်းဖြစ်ပါတယ်။နောက်လာမှပတ်ကြလို့ရှိရင်သင်တို့ရဲ့ case management အသက်MDA မှာသင်တို့ရဲ့ကျန်းမာရေးအိမ်ပိုင်အရေးအရာပညာရေးအလုပ်ကအင်္ဂလိပ်ဘာသာငွေရေးကြေးဆိုင်ရာအစွဲစီဆက်သွယ်ရေးစသည်လို့လည်းဟိုပတ်မှုကူညီတောင်းပါဖြစ်ပါတယ်။ကျမတို့ကသင်တို့ရဲ့ကိုချီတော်ပုံကူညီတင်နာကိုအတွက်လိုအပ်တဲ့အသည့်အတွက်ပညာလောကီကံရည်တူတက်ဖို့အတွက်ကူညီပေးတောင်းပါဖြစ်ပါတယ်။ကျမတို့ MDA မှာသင်တို့ရဲ့ကျေးဇူးပါတယ်။သင်နဲ့သင်မိသားစုအတွက်အကောင်းဆုံးဖြ